မင်္ဂလာပါခင်ဗျာရွှေဖမ်းလီကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့မန်းရွှေစက်တော်တမိုင်းပဲဖြစ်ပါတယ်အစီအစဉ်လေးကိုမတင်ဆက်မီကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာဂေါရမမြတ်စွာဘုရားသည်ဖျားဖြစ်တော်မူပြီးဝါတော်ငါးခွာမြောက်ရောတော့အခါသူနာပရန္ထတိုင်းလေခိုင်းမိတော့မဟာစနပုတ်ရွာ၌မဟာဘုံနစူလဘုံနဂုံတန်ကြီးနောင်နှစ်ယောက်တို့သည်ဘုရားသခင်အားပန်ကြား၍ဇန်တကုနန္ဒာကျောင်းကိုစောက်၏ဘုရားသခင်သည်တာဝတိပြီးဇေတဝန်ကျောင်းတော်မှပြတ်တက်ရင်ပြန်900တွန်းယန္နာ900တို့အားလိုက်ပါစီပြီးအချံယံပြုလျက်ကောင်းကင်ခီးဖြင့်ကျောင်းတော်မပြီးမချင်းအကြိမ်ကြိမ်ကြွတော်မူလာ၏ထိုကျောင်းတော်ပြီးသောအခါအလူခံတော်မူပြီးလျင်ခုနှစ်ရက်ပတ်လုံးဇန်ဤချမ်းသာဖြင့်မွေလျော်တော်မူ၍တရားဒေသနာတိုက်တွေးတော်မူသည်ထို့နောက်လေကိုင်းမျိုးတို့ဆွမ်းခံတော်မူရာနမဒါနမြင့်ယခုမန်းချောင်းသားတို့ရောက်တော်မူသည်ထို့အခါထိုမြင့်နိုင်နေသောနမဒါနဂါမင်းသည်မြတ်စွာဘုရားသခင်၌အလွန်ကြီးညိုဖြစ်သည့်ဖြင့်နဂါပြည်သို့ပြည့်လျက်ကြီးစွာသောပူဇော်တက္ကရာတို့ဖြင့်တရားတော်ကို၌တရားနာပြီးသောဘုရားသခင်အားကိုးကွယ်ရာအမွေတစုံတစ်ခုကိုပြီးတော်မူခဲ့ပါရန်လျှောက်ထားသည့်အတွက်ယေစွာဖျားသည်နံပါတ်မြင့်နှစ်ဘေး၌ခြေတော်ရာပါဇီဒီကိုထားတော်မူခဲ့သည်ထိုဆက်တော်ရာကိုအောက်ဆက်တော်ရာဟုခေါ်ကြသည်ယေစွာဖျားသည်ထိုမှသစ္စာပန္နတောင်ထိပ်သို့ကြွတော်မူ၏တောင်ထိပ်သို့ရောက်တော်မူလျင်ထိုရက်တွင်ရှိသောသစ္စာပန္နယတိကိုတရားဟောတော်မူ၍အာရတ္တဖို့၌တည်စေသည်သစ္စာပန္နမထေလအယုအတိကူဝေရာကိုတောင်းပန်ရာမြတ်စွာဘုရားသည်တခဲနဲ့သောအပြင်ရှိကြောက်ဖြာထက်တွင်စူသောမြေဆိုင်မြေခဲပေါ်တွင်တစိမ့်ခက်ပြီးတကဲ့သို့ဆက်တော်ရပါဇီဒီတို့ချတော်မူ၏ထို့နောက်ဒါဝတိပြီးဇီဒဝန်ကျောင်းတော်သို့ပြန်ကြွတော်မူသည်ဒုတိယချတော်မူသောခြေတော်ရာကိုအထက်ဆက်တော်ရာဟု၍ခေါ်တွင်သည်ထိုဆက်တော်ရာနှစ်စုကိုမြတ်စွာဘုရားသခင်တတ်တော်ထင်ရှားရှိစဉ်ငါပင်အစဉ်အဆက်ကိုးကွယ်လာခဲ့ကြလေသည်မြတ်စွာဘုရားပြိဋိဘံဆံတော်မူပြီးသည့်နောက်တွင်ခြုံနယ်ပိတ်ပေါင်းတို့ဖြင့်ဖုံအုပ်ခါလူသူအယောက်အပေါက်မရှိဖြစ်ခဲ့သည်ထို့နောက်တတိခတိယဒုတိယဘောင်မင်းကြီးလက်ထက်မင်းကြီးကိုယ်တိုင်ကြွားရောက်လာ၍ဇတောရာနှစ်စုအထက်၌စုလစ်မွန်ချွန်းတူရင်မှန်ကင်းမုံတကားတို့ကိုပြုလုပ်လှူဒန်းခဲ့သည်ထို့နောက်ညောင်ဦးစောရဟန်းမင်းကြောင်ပြူမင်းတို့အဖူမျောကြွားရောက်လာ၍အလူဒါနပြုခဲ့ကြသည်ဗကန်အွယ်ထာမင်းစောမာမူကရွှေချင်းတထောင်ကိုလှူဒန်းခဲ့၏ဂျန်စတာမင်းကြီးမှမူကိုရောအမြဖြင့်ရွှေကိုလှူဒန်းရုံများမှာကဗရိမဖယ်စသည့်ခုနှစ်မျိုးမှလူပေါင်း150ကိုဇီဒီအဆောင်အဖြစ်လှူဒန်းခဲ့မူသည်ထိုနယ်မြေမှအလောင်းစီသူမင်းကြီးကမူမြေများလှူဒန်း၍မြေစီမြေကွန်းပွဲတီစိတ်ကင်းဂုရုစင်သည်မြေလဲကွန်းများတရားကုန်မှုများကိုဖျားယိဝရာဝတ်စအတွက်လှူဒန်းခဲ့လေသည်ဤသို့မင်းစင်မင်းဆက်ကြွားရောက်ဖူးမြော်၍လူတန်းခဲ့ကြတော်လဲနောင်ကာလတွင်လူသူအယောက်ပေါက်မရှိဖြစ်ခါခြုံတွင်ပိတ်ပေါင်းများဖုံးအုပ်ခဲ့ပြန်လေသည်ဤဝတ်တာလွန်မင်းတရားကြီးလက်ထက်ရောက်သောအခါမှပထမတောင်ပီလာဆရာတော်စသောဆရာတော်ကြီးလေးပါးတို့သည်မင်းတရားကြီးလျှောက်ထားတောင်းမှန်သည်ဖြင့်ရှာဖွေတွေ့ရှိရမှဆက်တော်ရာဒေသသို့လူသူအယောက်ပေါက်လွယ်ကူစေရန်ရှင်းလင်းစေခဲ့လေသည်ထို့နောက်မင်းများသည်အလောင်းမင်းတရားကြီးလက်ထက်တိုင်းဆက်တော်ရာဒေသသို့ကြွရောက်၍လှူဒန်းပူဇော်ကြလေသည်တက္ကရာ1058ခုနှစ်တွင်လေကိုင်းမြို့ဒေသမှရှင်သူဓမ္မစာရီသည်ဖျားဖူးလာသူတို့အခက်အခဲမတွေ့စေရန်ရာသီဥတုဘေးရန်မှကင်းဝေးစေရန်အတွက်အထက်ဆက်တော်ရာကိုရှည်ရင်တောင်ကမ်းမှမှညံစင်၍ကြောင်းရွှေ့စေရာခြေတော်ရာမှခြေတန်းတော်ပဲ့သွားလေသည်ရင်းတို့ပဲ့သွားသောနေရာတွင်ရွှေဖြင့်အစားထိုးပြင်ဆင်ခဲ့၏ယခုအခါမြန်မာနိုင်ငံအရရမရေကူစာသွားလာနိုင်ရန်စီစဉ်ထားလေသည်စတောရာအနီးရှိတောင်များဒေသများကိုဘုရားသခင်ခြေတော်ရာကိုခြားထားပြီးရန်တနာတောင်းပန်ခဲ့သောတစ္ဆာဗန္နမထေရအစွဲပြု၍ယခုအခါမှဲ့ခေါ်ထားသည်ကိုတွေ့ရသည်ဓုမထေသည်ရှေ့အခါမုတ်ဆိုးအဖြစ်ဖြင့်အသက်မွေးခဲ့စဉ်နေထိုင်သည်ကိုအစွဲပြု၍အထက်စတောရာမှဘေးတောင်ကိုမုတ်ဆိုးတောင်ဟု၍၎င်းထူတောင်အောက်ရှိသောသားကောင်ရသည်တရည်ကျက်ရနေရာဖြစ်၍တရည်ကျက်တောင်ဟု၍၎င်းယုံမှတ်ခေါ်ပါကြသည်မိုးဆိုးတောင်၏လက်ရအစွန်းတွင်ထူးခြားသာတည်ရှိနေသောကြောက်တုံးကြီးတစ်ခု၌မိုးဆိုး၏
ဒူးထောက်ရနှင့်ခြေရာများရှိ၍ထိုခြေရာတို့တွင်တင်ရှိနေသောရေများကိုမျက်စိအဖြစ်ခက်ပါကမျက်စိဝေဒနာပျောက်ကင်းသည်ဟုယုံကြည်ကြသည်လန်ခီစခန်းများကိုလည်းစက်တော်ရသမိုင်းနှင့်ဆက်ဆက်၍အမိမှဲ့ခေါ်တာသည်စကုမျိုးမှခုနှစ်မိုင်ခန့်အကွာအနောက်ဖက်တွင်မုံချိုးကြီးယုံလိုက်ကြီးကတောအုပ်တစ်ခုရှိခဲ့သည်ဟုယုံကြည်ကြသဖြင့်ထိုနေရာကိုယုံကြည်တောင်းဟု၍ခေါ်ကြသည်မြေစွာဖျားသခင်ကြွရောက်တော်မူစဉ်ကဆွန်းစားပြီးနောက်လက်တော်ဆေးခဲ့သည်ကိုယဉ်ညွတ်၍လက်ဆေးချောင်းဟု၍ခေါ်တွင်းကြသည်ထိုချောင်းတွင်ဆန်စီနေသူသောကြောက်ခဲကလေးများကိုအနှံ့အပြားတွေ့ရှိရသည်စတော်ရဖျားသူရောက်ခါနီတောင်အစင်းစခန်းတစ်ခုတွင်မုံချိုးကြီးလေးတွင်၍စင်ဟာအယဟုယုံကြည်ကြကလေးတင်စကံဟုအမိပေးထားကြသည်အထက်ဆက်တော်ရာတောင်ပေးရှိလှိုင်းကူတစ်ခုကိုမြန်မာနိုင်ငံသမိုင်းတွင်မင်းငါးဆက်၏မိဖုရားဖြစ်ခဲ့သောရှင်ဖို့မဲသည်ရောက်လာ၍စကံခြာနှက်လျက်ရကန်းရက်ခဲဟုဒီကိုယိမ်မှ၍ရှင်ဖို့မဲတို့ဟုခေါ်ဝေါ်ကြသည်မိမာများသည်ထိုတွန်းပေးတွင်အပေါငယ်များပြုတ်လို့၍လက်ညှိုးထိုးကရကန်းရက်တပါစေဘိုင်းတပါစေဟုဆူတောင်းလေရှိကြသည်ဆက်တော်ရာတောင်ကူမန်းချောင်းသည်ကွေးပက်၍စီစီရာတောင်ချင်ရင်သို့၃ချိန်တိုင်းတိုင်း၃နေရာတွင်ချင်းကပ်ပြီးမှတဖြောင်းသည်စီစင်းသွားလေသည်ဤသည်ကိုအသက်မရှိသောမန်းချောင်းပင်လျင်မြတ်စွာဘုရားရှင်ခြေတော်ရအရက်ကိုဦး၃ချိန်တိုက်သည်ဟုပြောစမှတ်ပြုကြလေသည်ဆတော်ရဘုရားနှင့်ဆက်လင်း၍ဆတော်ရဘုရားကြောက်စာရွှေဆက်တောင်တန်းဆောင်ကြောက်စာဟု၍ကြောက်စာနဲ့ဆူရှိလေသည်ရင်တို့မှာမူလထိုးများမဟုတ်ချေစက်ထိုးနှင့်ဆင်းတို့အသည်သည်ဖြစ်ကြ၏စက်တော်ရဖျားကြောက်စာအရထီလန်ရှင်ရင်စစ်သားမင်း429ခုအလောင်းစီသူမင်း485ခု912ခုနရပတိစီသူမင်း945ခုပထမမင်းကောင်869ခုဒုတိယမင်းကောင်849ခုတို့ကျွန်းသီးတော်ဘုဒ္ဓကံရွံမြေရများကိုလှူဒန်းရာကြောင်းသိရသည်ရွှေဆက်တော်တစောင်းကြောက်စား600ပြည့်နှစ်တွင်ရွှေဆက်တော်ဖျား၌တစောင်းဆောက်၍ဝွင့်မြေလူကြောင်းဖော်ပြထားလေသည်ဂျေဇုတင်ပါတယ်